ช่วยสร้างชาติด้วยทุกสิ่งไว้ส่งเจนซาบุด้วยไทยยามานี่จะเป็นงานตัวหนึ่งงานผู้บังสังเกตด้วยแต่บอดูแล้วไม่ทุเลาบีคุณป้าตาเตรียมไปบูทายนะช่วยสร้างชาติด้วยสิ่งไว้ส่งสิมังเกินเปลี่ยนสันนิบุไทยยามานี่จะเป็นลูกส่งในลาเลียนิกาด้วยสิมังเกินผู้บังสังเกตบุแต่บอดูแล้วไม่ทุเลาบีญี่ปุ่นงานตัวจุ่มยมมาจิมปานีเดญี่ปุ่นแม้ของไทยที่สิวิตได้ยอมนิดเดตามดาวติงเซไทยวันจีเจ้าประยุชาอุชาเนญี่ปุ่นวันจีเจ้าชินซูอาบิดูโดเวซิปวายส่งสีมังเกนผู้ป้องสังเวียนมูจังกูและมายีทูไลดาพิบาร์ดสำหรับความร่วมมือ3ประเทศในครั้งนี้ที่ถวายก็จะได้เป็นประตูเศรษฐกิจแห่งใหม่ของโลกนะครับที่จะเชื่อมโยงมหาสมุทรอินเดียกับแปซิฟิกอคุตองนางปูปองซองยวนนี่เดตวยทุซีปวยส่งสีมังเกฮาปาซิเฟิกตะมุดียาเนอินเดียตะมุดียาดิกูอธิกะฉိတ်เสบไปเมกะบะซีปวยลันจองอติมหาวิหารตะคูဖြစ်ပါတယ်ญี่ปุ่นအတွက်ကအရေးကြီးတဲ့အခွင့်အလမ်းတစ်ခုလည်းဖြစ်ပါတယ်ထိုင်းအစိုးရကတော့ဂျပန်ရဲ့ရင်းနှီးမြှုပ်နှံမှုကိုကြည်ပြီးအကောင်းဆုံးဖြစ်အောင်ဆောင်ရွက်သွားမှာဖြစ်တယ်လို့ထိုင်းဝန်ကြီးချုပ်ကပြောပါတယ်ဂျပန်ဝန်ကြီးချုပ်ရှင်ဆူအာဘေကတော့ထိုင်းနိုင်ငံနဲ့ပူပေါင်းဆောင်ရွက်ရေးမှာထိုင်းရဲ့ဒီမိုကရေစီနိုင်ငံပြန်ဖြစ်လာမလားတည်ငြိမ်တဲ့နိုင်ငံရေးပတ်ဝန်းကျင်ဖြစ်ဖို့ကိစ္စတွေကိုစောင့်ကြည့်ရအောင်မယ်လို့ပြောပါတယ်။အကယ်လို့စီမံကိန်းအောင်မြင်သွားမယ်ဆိုရင်အရှိတောင်အရှနိုင်ငံတွေနဲ့တရုတ်အိန္ဒိယနိုင်ငံတွေအထိမဟာဗျူဟာကျတဲ့ကုန်လန်ဆက်သွယ်ရေးတွေလည်းတည်ရှိလာမှာဖြစ်ပါတယ်။အရှိအလယ်ပိုင်းကနေတရုတ်နဲ့ဂျပန်ကိုတည်မဲ့ကုန်ပစ္စည်းတွေအာဖရိကကနေတင်လာတဲ့ကုန်ပစ္စည်းတွေလည်းမြန်မာနိုင်ငံမှာပဲစိုက်ကနိုင်တော့မှာဖြစ်လို့အရင်လိုပင်လေရေလန်းကြောင့်အရှိရေးကနေသွားဆရာမလို့တော့ပဲအချင်းနဲ့နဲ့နဲ့သွားလာနိုင်တော့မှာဖြစ်ပါတယ်။တဝဲအထူးစီးပွားရေးစုံစီမံကိန်းဟာမိုင်းတရားပတ်လည်ရှိပြီးကြီးမားကျယ်ပြန့်တဲ့အတွက်တဆင့်ချင်းစီလှုပ်ဆောင်နေရတဲ့စီမံကိန်းဖြစ်ပါတယ်။စီမံကိန်းပြီးသွားမယ်ဆိုရင်တော့တဝဲကနေထိုင်းနိုင်ငံကန်ချနာဘူရီကိုချိတ်ဆက်မဲ့86မိုင်ရှိတဲ့လမ်းကြောင်းကြီးကိုလည်းဖောက်လုပ်သွားမှာဖြစ်ပါတယ်။စီမံကိန်းပေါ်ဒေတာခန္တီရဲ့မကြေမနက်ကန့်ကွက်မှုတွေနဲ့ငွေရကျရေးပိုင်းဆိုင်ရာအဆင်မပြေမှုတွေကြောင့်စီမံကိန်းလုပ်ငန်းတွေရပ်ဆိုင်လို့နေပါလေဖြစ်ကြရပါတယ်။ဒဝေရည်နဲ့စိတ်ကန်တဲ့အထူးစီးပွားရေးဆောင်စီမံကိန်းကိုဒေါ်လာဘီလီယံနဲ့ချီအကုန်ကျခံအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်2008ခုနှစ်ကတည်းကထိုင်းမြန်မာနိုင်ငံတို့သဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ